ပရိသတ်ဆီအားလုံးမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမှခိုင်ခိုင်ရှိသားတဲ့တရေပူရီကတော့နှက်ကတော်ဆွေဇာတ်လမ်းလေးကိုပြောပြပေးမှာဖြစ်ပါတယ်ဒီလိုအတက်မျိုးတွေဟာဗုဒ္ဓမြတ်စွာဘုရားပွင့်တော်မှာမုံမီရှေးပဝေတနီယာရှိခဲ့တယ်ရှေးခေတ်ကာလတွေကပင်နတ်ပူနတ်သွင်းနတ်ခွန်နိုင်တဲ့ဆရာမလွန်စွာနေပါလာတယ်အခုခေတ်အခုအခါတွေမှာတော့စိုးပွဲရမရှိစစ်မှန်တဲ့နှက်ကတော်နတ်ထင်းတွေမှာအလွန်အလွန်ရှားပါလာတယ်အများအပြားတော့ယနေ့မျက်မှောက်ခေတ်ကာလနှက်ကတော်နှစ်ထင်းအချို့ဟာအမှန်တကယ်နဲ့မဝင်မဲနှက်ဝင်ခြင်းအောင်ဆောင်မင်းနှက်ကိုကွယ်သူမကိုကွယ်သူတို့ရှုံကြည်လာအောင်လိန်လေလှဲ့စားပဲစီယုံတွေးဆောင်ကြတယ်နှက်တကူအတုအယောင်တို့ပြတာကြတယ်နှက်အစစ်တွေထက်နှက်အတုတွေရဲ့တကူကတာလုံနေတတ်တယ်တကယ်နှက်တွေဟာစတိသဘောသာစားကြတယ်သို့တော့နှက်ဝင်တဲ့နှက်ကတော်အတုတွေရာတော့နှက်ကတော်အချင်းချင်းပြိုင်ဆိုင်လိုတာကြောင့်တာမန်လူတွေမလုံနိုင်တာတွေကိုလှုပ်ပြစားပြတောက်ပြကြတယ်။နှက်ပရိသတ်တွေကိုနှီးအမျိုးမျိုးနဲ့အစွမ်းကုန်လှည့်စားလိမ့်နေကြတယ်။အမှန်အားဖြင့်တော့ရှုံကြည်သူတွေရှိလို့လိမ့်လေလေစားသူတွေပေါ်ပေါက်လာတာ။ဗုဒ္ဓဖရာရှင်လက်ထက်တော်ဟာအင်ကိုလီပိတ်တာအမည်ရှိနှက်ကတော်အလေအညာတရားဝင်စကြာကိုပါရာစီကန်ပါလီတော်ဝိနိတဝတ္ထုမှာဖော်ပြထားတယ်။ရှင်နှက်ကတော်အလေအညာမှာဟာနတ်မဝင်မဲ့ဝင်ချင်အောင်ဆောင်ပြီးအချောင်ကြီးပွားလိုသူတွေကိုလိန်လေလှက်ပတ်ပြီးမိစ္ဆာအယူဝါဒကိုရှုစေခဲ့တယ်။၎င်းနှက်ကတော်မှာကွယ်လွန်တဲ့အခါမှာတော့ဆက်ဆုပ်ယုံရှာပဲကောင်းတဲ့အစင်းတဒံရှိပြီးခန္ဓာကိုယ်ဟာပုတ်ဆော်နေပြီးကြည်လင်းတဆွန်တို့ရဲ့ထိုးစေခြင်းခံရတဲ့အင်ကိုလီပိတ်တာမှဖြစ်ခဲ့ရတယ်။သူ့အတွက်ဗုဒ္ဓမြတ်စွာဘုရားပွင့်တော်မှာမူကာလစတင်ပြီးယနေ့တိုင်နှက်ကတော်နှစ်ထင်းအလိညာတွေဟာရှိနေစေပဲဖြစ်တယ်။စစ်မှန်တဲ့နှက်ကတော်နှစ်ထင်းတွေရှိရဲဆိုပေမဲ့လွန်စွာရှားပါလာတယ်စစ်မှန်တဲ့ဗုဒ္ဓဘာသာဝင်တို့ဟာနှက်ကိုကွယ်မှုပူဇော်ပတ်သမှုတို့တွန်းလှည့်ပန်ဖြတ်ပြီးကံကံရဲ့အကျိုးလက်ခံပြုကြတယ်ရှုံကြည်ကြတယ်နှက်ယုံကြည်မှုကိုကွယ်မှုပူဇော်ပတ်သမှုတို့အစဉ်တစိုက်ထောက်ခံအားပေးတာဟာဗျမနဝါဒပဲဖြစ်တယ်အများအပြားတော့အပြင်38မိနစ်ဆင်းရင်ဝင်သူတွေကိုထောက်ရှုတုံ့တန်သားမွေမီစိတ်သက်သာစသည်ရုံးနဲ့ကုမြက်ခံရပြီးအသေးဆုံးနဲ့တည်ခဲ့ရသူ23ယောက်အဖျားယောဂါနဲ့တည်သူ11ယောက်ဖိန်းအရက်ကြောင့်တည်သူ2ယောက်နဲ့နူနာယောဂါကြောင့်တည်သူ1ယောက်အဖြစ်လေ့လာတွေ့ရှိရတယ်။၎င်းကဲ့သို့တည်သူတွေကို38မိနစ်စာရင်းဝင်လာကြတယ်။ရှင်နှက်တွေကိုအကြောင်းပြုပြီးနှက်ကတော်နှစ်ထင်းတွေပေါ်ပေါက်လာတာ။နှက်ပွဲတွေကျင်းပလာကြတာ။နှက်ကရကြည်မောဆိုတယ်လို့နှစ်ပွဲတွင်အပြင်းပြင်းချင်းမောခဲ့ရမှုတယ်နှစ်ပွဲတွင်မှာတက်ဆိုင်ရာနှစ်သက်ချင်းတွေနဲ့ဆိုးကြတေးကြကကြတယ်ရုပ်ရှင်မင်းသားဝင်းဦးနာမည်ကြီးစင်ဟာနှစ်ပွဲတွင်မှာမှုန်ရွှေတက်ချင်းကိုနှစ်တီးလုံးပြောင်းပြီးကကြတယ်အခုခေတ်ဆိုရင်တော့နာမည်ကြီးခစ်ပေါ်စတူဒီယိုတက်ချင်းတွေနဲ့နှက်ကတော်တွေကတက်နေကြပြီဝင်းတန်းဘဝနဲ့နေမှာတာဝန်ထမ်းဆောင်စရာနှက်ကတော်တယောက်ရဲ့ထူးဆန်းတဲ့အဖြစ်အပျက်တစ်ခုကြားသိခဲ့ရမှုတယ်တာဝန်ထမ်းဆောင်တာဒေသမှာဗုဒ္ဓဘာသာဝင်တွေရှိပေမဲ့နတ်ကိုကွယ်ပူဇော်ပါတာတွေကလည်းအများပြားရှိရဲ့လွန်လွန်ကဲကဲနတ်ပူဇော်ကြရဲ့ထိုဒေသမှာဝတ်သားစားခြင်းအိမ်နောက်စုလိုက်မိသားစုလိုက်အထူးရှောင်ကြရုံသာမကဝတ်သားစကားပြောရင်တော့မှအိမ်ကိုအလားမကန်အိမ်ပေါ်ရောက်နေလေရင်နှင်ချတတ်တယ်နာမည်ကြီးနတ်ကတော်တွေလူအထင်ကြီးအောင်လုပ်ပြတတ်တဲ့နတ်ကတော်တွေကိုသူ့ထက်ကအပြိုင်ငားရဲ့မီနတ်ပွဲတွေကျင်းပပူဇော်ကြရဲ့ထို့အခါနတ်ကတော်အချို့ကနတ်တွေအကြောင်းပြုပြီးလင်ညာမှုနိပရိရဲ့အမျိုးမျိုးနဲ့နတ်ယုံကြည်သူရဲ့အထင်ကြီးအောင်ယုံကြည်အောင်နတ်တကူအတုအယောင်လေးပြပြီးညှူဆွဲလာကြတယ်။အဲ့ဒီအချိန်ဟာအမေရင်ရင်နဲ့အမေချမ်းတို့ကိုအကြောင်းပြုပြီးနတ်ကတော်ယောင်သားမိမစိတ်ဝင်နေသူတယောက်ပေါ်လာတယ်။အမေရင်ရင်အနောက်မေတော်ရဲ့ရုပ်ပုံနဲ့ရုပ်ထုတကြီကားစသည်တို့မှာလက်တဖက်နဲ့ဓာရှိကိုကမ်းပြီးထမ်းလာတယ်။အမေချမ်းရဲ့ရုပ်ပုံနဲ့ရုပ်ထုပတိကားစသည်တို့မှာတော့ပြောင်းမှုဖက်စီလေးကတစ်ဖက်ကမြင်တစ်ဖက်ကဒက်ရှိုကမြင်မြေကိုထိုးဆိုင်ထားတယ်အမေရင်အနောက်မေတော်ဝင်နေတဲ့နှက်ကတော်ကနှက်ဝင်ချိန်မှာဖျောင်းနိုင်လေးငါးတိုင်ကိုလောက်တစ်ဖက်စီမှာဆုပ်ကမ်းပြီးမီးစပြတတ်တယ်လို့ဆိုတယ်နှက်ကတော်ယောက်ျားကလည်းနှက်ကရိုင်းမီးစပြတယ်အခြားနှက်ကတော်တွေထက်တာလုံထူးကြတာငှက်ကြီးအောင်ဒက်ရှိနဲ့သူ့ဝမ်းပါကိုသူထိုးပြတာပဲဖြစ်တယ်အမေရင်အနောက်မေတော်ဝင်ကချင်းဖြစ်တယ်လို့ဆိုတယ်သို့တော့ရင်းနှက်ကတော်ယောက်ျားအမေရင်ရဲ့တမိုင်းချောင်းနဲ့စုံတိုင်နှစ်တိုင်တက်စီတရေမှင်စာအမောက်ပေရောကတွေနိုင်ကြအောင်
苏生命地图嘛好，南北京那个老阿伯，选那个老要找，那等为他在呀选那个老要找八的朋友，那用起古沙的呀，学成阿样在。这卡这一外的呀嘛，我这边送图书看的要噶，那讲阿朋友阿样哪在？突突喳喳，隔壁门那不会撇撇，那乖乖图书都要打的呀，阿土生为啥哩在？那不会啥人哩嘛？那个那阿顿是生命他妈，到三亚那有住人呢，不少八大木三亚，别死别死阿哩，三位头陪人阿弟弟你也有他在哩，那不会啥的呢？阿卡嘛，三等碰等，那得钱等的话，生意木乱木你也有来在哩，阿来在那个罗眉毛要在阿弟弟罗嘞，眉眉罗那到三亚那阿来，苏家弟家家家阿婆，阿妹爷爷阿老妹罗阿来要去的阿卡嘛罗，那妹子那个罗要在不稳家家阿妈撇的。那不会是不会得罪嘞？阿土生为啥在？那先保持美罗礼拜有主人嘛？但是有天他嘞美人阿闹美罗来时嘞，那讲有主人是嘛？美罗礼拜阿在红阿表滚了拍，沙地路包围呢，可都不会得会呢？他们礼拜干，阿美乌松阿在上行礼拜干，行月生礼拜干，没事哩是太太，谁判过礼拜？美女太太表母不是哩哩哩。米通你台培养代理代的话，一点点你也有来嘞。那每天那个老幺家嘞，俺来咱们那家食堂出来帮衬嘞，那幺主人很巴巴个多嘞。以前嘛，俺每年那得上嘞，那地老牛地开地所家嘞。一等俺家嘞个，那个老幺家那新房俺地养着好随便，他也别了嘞。三等房在弄嘞，四家家家他也家啦，俺论几讲嘞。那不会拉不会得罪嘞，新闻啥啥嘞，你莫继续你在。那个老幺咋嘞？学看下家个那规律咯，家人家人嘞，晚辈个茶端嘞没提得提，不必说嘞。哎那晚辈个，茶壶出嘞吞下来个，不会得罪嘞，阿弥陀佛，喵喵出来。那个老幺咋晚辈个吐下来的时候，变出来的卡嘛咯，对瑞些个嘞飘出来了。那个老幺咋嘞？阿根廷的赛道奥运开战锻炼，哎呀姐，皮马谈今年那个人那体能完全要死了呗，不会怕被使用步步变成战了嘞。继续你的不得对视啊，一旦你数量不老也多哎，维班斯卡等路喵喵炸呀哎，哎你啊那个脑部变大哎，他等下也大哎，那个人要走嘞，你这也是用面部来炸哎，那么用这抓都要打出来了。俺喵喵尾巴在开着嘞，东里也咋地来？真呀呀，多来那个老幺咋呢？不得病，把得天嘛么咋呀？对的，学的路还没对着，对路也在哪嘞？学还没着。查为妹突然按二位得天啥的股，第二十八第二哪嘞？带上脱包来，那刚得天嘛咯？十东里那原门口里第二个，第二位不认识得天没撇的，第二不看俺门口里嘛？那个老幺在猪嘛撇的。出门口了，大爷问不声啊？怎么大爷妈睡开吗？都吃龙了，龙开了真的看啥呗？那嘎端里啊，来吧呗，少少过你给吧嘞。都那嘎嘞，看来嘞，怎么呗？不该问要呗，算别给吧嘞。查呗没，别个人那不容啊。等好呢嘛，那跟他出他了，都问不不你的答答。等完呢了，怎么没问来嘛？怎么问么不耐了？阿姑了阿皮牛呢？走完了吧？怎么的耐？大爷不话了啊？阿路他那表位，阿娘阿张未必咋办先？大爷嘛偷学看不表的是搞，没打住阿龙咋来咋样嘞？哎呀，走！大爷嘛偷学看一段，阿路他那表位，阿娘被喂给咋嘞？偷阿杜，大爷嘛没学看不表端的是搞，咋地来呀？都来？等阿段哟，么刚说话大爷没啥，么问要哪家？得天早用计算么锻炼了嘞，那趟比赛比得的阿拉们明个是人家真的皮巴子些。